ဘေးမာနေရလဲဆိုတော့ကချင်ပြည်နယ်မန္တလေးတိုင်းပခုတ်ကူမြို့နယ်ရန်ကုန်မြို့ပြည်ဖျားအနီးမိလာကံဘေးပုပ်ပါတောင်ရဲ့အနောက်ဖက်အင်းလေးကန်ရဲ့အရှေ့ဘက်တောင်ကြီးမြို့ငကန်ရဲ့အရှေ့တောင်ဘက်မုံကြီးမြို့ရဲ့အနောက်တောင်ဘက်တောင်ပြောင်းမြို့အနီးနေပြည်တော်ရဲ့တောင်ဘက်6မြို့အနီးမကွေးမြို့ရဲ့အနောက်မြောက်ဖက်စကိုင်းမြို့နဲ့တမိုင်ကွာတောင်ကြီးမြို့အလဲကောင်လောမြို့နဲ့ကက်ရက်အောင်ပန်းမြို့အနီးသဝယ်မြို့ရဲ့3မိုင်အကွာထိရိုက်တရားအကျော်ခေဘုံမြို့ရဲ့အနောက်တောင်ဘက်အထူးဖျားရဲ့တောင်ဘက်မန်းလေးတောင်ရဲ့3မိုင်အကွာမြကြီးနားရဲ့မြောက်ဖက်မိတ်လာမြို့မိတ်လာကံပေါင်ပေး9မိုင်အကွာအဲ့ဒါဆိုကျွန်တော်တို့ရွာရောက်ပြီရွာရောက်ရင်ရွာဝင်ချင်းကိုရဆိုင်လေးရှိတယ်အဲ့ကိုရဆိုင်ကနေပြီးတော့၄ရင်လောက်ကြော်ခဲ့အဲ့၄ရင်ကြော်ပြီကျွန်တော်ကျွေးယူနေကြပုံစံဆိုင်ရှိတယ်အဲ့ကုံစံမှာ1400နဲ့900ပေးရမှာခင်ဗျားတို့ဆက်ခိန်လဲဆက်ခဲ့ဟိုအဲ့ကုံစံကနေပြီးတော့9ရင်လောက်ကြော်ရင်ဒေါ်ခွက်တော့အင်းရှိတယ်အဲ့ဒေါ်ခွက်တော့အင်းရဲ့ဘေးကအင်းရဲ့ဘေးကအင်းရဲ့ဘေးမှာကျွန်တော်တို့အင်းရှိတယ်လာလေကြပါအကုန်လုံးဖိတ်ခေါ်ပါတယ်